ပီအိုဒီစနစ်ဖြင့်ဆောင်ရွက်နေတဲ့မြင်းငယ်ထုံးဘူလမ်းမိုင်းနဲ့မန္တလေးပြုံလင်းနောင်ကျိုလမ်းမိုင်မှာမန္တလေးပြုံလင်းလမ်းမိုင်းကိုနှစ်လမ်းသွားကနေလေးလမ်းသွားအဖြစ်အစဉ်မြင့်တင်ရာကျက်ပီလီယံ90ကျော်အသုံးပြုခဲ့ကအချိန်တနည်းကျော်ပြုပြင်မှုတွေလုပ်ခဲ့ရတယ်လို့သိရပါတယ်။အဲ့ဒီလမ်းမိုင်းကိုအော်ရီယန်တယ်ဟိုင်းဝေးကုမ္ပဏီကနေပီအိုဒီစနစ်နဲ့မြင်းငယ်ထုံးဘူလမ
ဒီလိုကနေ့ဒီလမ်းပိုင်းတွေဟာဖီယိုဒီစနစ်ပုတ်လိကလုပ်တဲ့နောက်ပိုင်းကမန္တလေးပြည်ဦးလေးလမ်းမိုင်တိုင်းအမှတ်19မှာပြုလုပ်ခဲ့ပါတယ်။ အခုဒီလိုကနေ့ဒီလမ်းပိုင်းတွေဟာဖီယိုဒီစနစ်ပုတ်လိကလုပ်တဲ့လမ်းပိုင်းတွေဖြစ်ပါတယ်။ကနေ့ခေတ်ကြီးမှာဖီယိုဒီပီပီဆိုတဲ့လုပ်ငန်းစဉ်တွေဖွံ့ဖြိုးတိုးတက်လာတဲ့အခြေအဖြစ်တဲ့အတွက်ပုတ်လိကအစိုးရပြည်သူလက်တွဲလောက်ပါမှအောင်မြင်မဲ့နေရာရှိပါတယ်။ဒီနေရာမှာဟိုခုကျွန်တော်လာခဲ့တဲ့လမ်းခရီးတစ်လျှောက်မှာကျွန်တော်ကြည့်ပြီးတော့ကျွန်တော်ပြောချင်တာလေးတွေရှိပါ
တဲ့ရည်တွေ့ကျွန်တော်တို့ဘာမှပြောစရာမရှိဘူးအလွန်ကောင်းမွန်ပါ48ပြည်နော်ကျေလေကျေတော့လာလာမြန်လာအဲ့တော့တပိုင်းကအတိတ်ကပါလေလမ်းကောင်းလာတယ်လမ်းကျေလာတယ်ဘာဖြစ်လာလဲကားကြီးများလာအပြိုင်မုန်းကြရင်ရင်အန္တရာယ်ကြီးရှိလာတယ်အဲ့ဒါဆင်ကျင်ရမှာတော့ဒီလမ်းကိုအသုံးပြုတဲ့ရှင်မောင်းနေဆင်ကျင်ရမှာဖြစ်ဒီမန္တလေးပြင်ပူးလွင်လမ်းဟာကျွန်တော်မန္တလေးတိုင်းတွေကိုယူစီရလမ်းတစ်ခုဖြစ်မှာမဖြစ်စရာလည်းအကြောင်းရှိဘူးเนาะဒါလို့လေမန္တလေးကမြန်မာနိုင်ငံရဲ့နှလုံးသားနေရာမှာအရှိမန္တလေးရဲ့ connectivity ခေါ်တဲ့ပင်နေရာကိုတွားတွားတွားလို့ရတဲ့လမ်းပိုင်းတွေအများကြီးပေါ်လာဒါဟာကိုယ်စီစစ်စစ်မှုတွေအခြေခံအကြုံချက်ဖြစ်တယ်လို့စီးပွားပုံပြမှုတဲ့တယ်အခြေခံအကြုံချက်တယ်အဲ့တော့ဒီလမ်းဟာကျွန်တော်ကောင်းမွန်နေရုံနဲ့မကဘူးတန့်ရှင်းနေမှဖြစ်အနည်းငယ်နေမှဖြစ်အစီမြင့်နေပြီးစီးသွားတဲ့မြင့်ငယ်ထုံးဖို့လမ်းပိုင်းမှာ9မိုင်3ဖာလုံးရှိပြီးကုန်ကြငွေစုစုပေါင်း7ဘီလီယံ 19.3 ကုန်ကြခဲ့ပြီးမန္တလေးပြုံလင်းလမ်းပိုင်းမှာ45မိုင်ရှိကကုန်ကြငွေစုစုပေါင်း7ဘီလီယံ80ကျော်ကုန်ကြခဲ့တယ်လို့သိရပါတယ်လမ်းချက်ထွင်စဉ်မူလလမ်းချင်းချင်းနဲ့တောင်ပေါ်လမ်းများတွင်ချက်ထွင်ဖောက်လုပ်ရတာကြောင့်အခက်အခဲများလည်းရှိခဲ့တယ်လို့သိရပါတယ်လမ်းချထွေမှုလုပ်ငန်းအတွက်တမိုင်ကို7,000ကနေ2,000လောက်အထိရင်းနှီးမြှုပ်နှံကုန်ချခဲ့လို့ Oriental Highway Company ရဲ့ Trader ဦးမောင်ကြီးကပြောပါတယ်။အရင်လမ်းကဒီလမ်းတွေက12ပေ12ပေလားအခုကကျွန်တော်တို့က12ပေကို48ပေဖြစ်အောင်ကျွန်တော်တို့အခက်ခဲရတော့ကျွန်တော်တို့ကမူလလမ်းချင်းတယ်လမ်းချင်းတဲ့အခါကျတော့တာပေါင်းချက်ရတဲ့လုပ်ငန်းတွေကပါလာတာပေါ့မူလတော့ကျွန်တော်တို့က12ပေကို18ပေချဲတော့သိပ်မကပ်ဘူးလမ်းနေနေရှိတယ်။တကွအဲ့ဒီ18ပြီးရနေပြော24ပြီ28ပြီးချဲ့တဲ့အခါကျတော့မလွတ်ကင်းတာရင်အားကြီးပါလား။မလွတ်ကင်းတာဘာလို့မလွတ်ကင်းလဲဆိုတော့တတ်တိုင်းနေတစ်ပင်နေအချို့လဲလျားမုံရင်ဝင်ပြီးနေတိုင်းနေနေတယ်။တော့အဲ့ဒါမျိုးတွေပါလား။ Oriental Highway Company အနေဖြင့်လေးလံသောနိုင်လုံကတ္တရာလမ်းအစစ်မြစ်တင်ခြင်းကိုမန္တလေးပြင်ဦးလွင်ဝက်ဝွန်နောင်ချိုလမ်းတစ်ချောင်းလုံးဆောင်ရွက်သွားမယ်လို့သိရပါတယ်။လမ်းအရှိ82မိုင်အတွက်စုစုပေါင်းရင်းနှီးမြှုပ်နှံကုန်ကြငွေ7ဘီလီယံ 126.4 ခန့်မှန်းထားပြီးလက်ရှိမှာပထမအပိုင်းဖြစ်တဲ့မန္တလေးပြင်ဦးလွင်လမ်းမိုင်အားဆောင်ရွက်မှုပြီးစီးတာဖြစ်ပါတယ်။ဒုတိယအပိုင်းဖြစ်တဲ့ပြင်ဦးလွင်ဝက်ဝွန်နောင်ချိုလမ်းမိုင်အားဆက်လက်ဆောင်ရွက်သွားမယ်လို့သိရပါတယ်။